နေမလာနဲ့အချစ်ဆိုတဲ့အရာလောကမှာရှိတယ်ဆိုတာငါမယုံခဲ့ဘူးငါကလက်တွေ့သမားငငယ်ကသင်ခဲ့တဲ့သိပ္ပံပညာအခုထိစိတ်ဝင်စားတော့ဖြစ်နိုင်ရင်ကဘာကျိုးတစ်ခုခုပေါ်မှာဖန်လုံအိမ်လေးတောင်ဆောက်ပြီးနေကြည့်ကျင်သေးတာခဏတစ်ဖြုတ်ပေါ့အချစ်ဆိုတဲ့အရာငါ့ကိုအိပ်ယာကမနှိုးပါနဲ့လားအေးရေးဝဝအိပ်ရမယ်လို့ဆရာဝန်ကမှားထားတာငါလိုက်နာပြရစီနနက်ဝေလီဝေလင်းရေစက်မောင်းတန်ကြောင်တောင်ငါမနှိုးခဲ့ဘူးအိမ်မက်ထဲကနေနေနှိုးလိုက်လို့ငါလက်နှိုးတယ်တီတီလင်းလင်းနှိုးနေပေမဲ့ငါစိတ်တွေလှုပ်ရှားလို့ငိုချင်လာအောင်နင်းလုပ်ခဲ့တယ်အိမ်မက်ကိုထွေးပြီးငိုရလောက်အောင်ငါမယူသေးဘူးငါထမင်းအိုးတည်ရမယ်အချစ်ဆိုတဲ့အရာနေရတကူလိုပဲနှွေမနက်ခင်းစမှာအုတ်ရွှေရောကနှွေရောက်ပြီမေးဆိုတဲ့ဗီတာခင်ညိုရဲ့သချင်းကိုဆိုပြလိုက်တယ်လို့မျိုးငါ့ကိုအိမ်မက်တွေနဲ့နှိုးတတ်တယ်အဲ့ဒီတုန်းကငါနဲ့ငါအမပုံမုတ်တွေထူထူထနေတဲ့လဲလန်းချောင်းတစ်လျှောက်မှာစစ်ပြေးဒုက္ခသည်နဲ့တူတဲ့လူအုပ်ကြီးတွေနဲ့အတူရှောက်နေရတာငါရဲ့ဖနက်ဖြူဖြူမှာဖုံထူထူနဲ့အမနဲ့ငါစကားတခုံးတောင်မပြောမမောတန်းရှောက်နေတယ်အဲ့ဒါနေစီကိုသွားနေတာတဲ့မြူတွေမသေးမကွဲနောက်မှာနေလုံးရဲရဲကြီးမထွက်ခင်ကလေးကရှောက်လိုက်ရတာမဆုံးတော့မဲ့ခီးချမ်းလက်နိုးလာချိန်ငါတကူလုံးချွေးတန်ရွှဲရွှဲကြောကုန်းအောက်ကဖြာရီတိတယ်ပရင်းပေါက်ကဝင်နေတဲ့အညာက UV တွေကြောင့်သာငါလက်နိုးတာပေါ့နောက်မှုဆိုနေစီလမ်းဆက်လျှောက်နေအောင်မှာအချစ်ဆိုတဲ့အရာမိုးခါမှာနေမလာတာငါသိပ်ပျော်ပါတယ်နေကမအားဘူးမလားလေတစင်းနဲ့တချင်းတယ်လှုပ်ပြီးချောင်းရိုးမြောင်းရိုးတစ်လျှောက်တဝေထိုးနေဟန်တူရဲ့အဲ့ဒီအချိန်ဆိုကောင်းကောင်းအိပ်ရတယ်နေအလုပ်များနေချိန်လို့သိနေတော့နင့်ကိုခေါ်လာဘူးပေါ့မိုးတန်ဖြောက်ဖြောက်မှာဟောက်လို့တော့ငါအိပ်နိုင်ခဲ့သေးရဲ့အချစ်ဆိုတဲ့အရာနင်းဆိုတာကြမလာခင်နေမလာပါနဲ့လားနင့်လေတွေကစပနံတွေမှာခုံဖုံးထိပြီးဟေးဆိုရင်နေရောက်လာပြီငါခြံထဲမှာသစင်ဖူးတံနေမထွက်ရသေးဘူးအခုမှအဖူးအိတ်ကလေးတွေနဲ့မွေးလာမယ်ကြံတော့နင်ခိုးဝင်လာခဲ့ပြီငါအိတ်ချင်လေအိမ်မက်ထဲကနေငါ့ကိုနှိုးလိုက်ပါနဲ့ဝမ်းနေပြီးနှိုးရတာငါမကြိုက်ပါဘူးနင်လာမဲ့လမ်းကိုသူတို့သမီးလိုပြင်ဆင်ပြီးငါစောင့်နေပါဘူးဒါပေမဲ့နင်ကတော့ငါဒီဇိုင်နာနဲ့တိုင်ပင်နေတယ် eyelash လိုသေးလားတဲ့လိုတာဝဲပြအခန်းမှာမူးယူနေတာကြုတ်ပြရအောင်ပါတဲ့အိမ်နာဦးစီးလေတန်းနဲ့မလှမပတဲ့အိမ်မက်ဟာငါ့ကိုဘာလို့လက်နိုးစီတာလဲအချစ်ဆိုတဲ့အရာမနှက်အစောထပြီးဖျားရှိဒူးမထောက်ပဲလပ်တော့ရှိမျက်နှာမှောက်နေအောင်မလုပ်သင့်ဘူးလေကော်ဖီခါးနဲ့အတူတက်ပြင်းချရအောင်မလုပ်ပါနဲ့ငါမှပေါင်မမရှိသေးဘူးဇလက်သီးကြွေကြတန်ကိုမကြားတာကြပေါ့မုတ်ဆန်းတောင်းရနံ့ကိုမရခဲ့တာဘလောက်ရှိပြီလဲစောနာကမှအဲ့ဒီကောက်သေးနန်းကငါ့ကိုနှိုးလိုက်တာနင်ကကျိုးတရားပေါ်မှာတဲ့အချစ်ဆိုတဲ့အရာငါ့ကိုတချင်းနားထောင်ချင်အောင်မလုပ်ပါနဲ့တချင်းတွေကိုငါမကြိုက်တော့ပါဘူးဝက်စစ်စိမ့်စိမ့်နဲ့ကကြီးကြီးကြတန်တပေါက်ပေါက်ကိုငါနားထောင်နေတာ release stress ဆိုလားရေတစ်စက်ကြွေကြလာတာကိုမှတ်သားရင်ဓမ္မပခတ်နဲ့အိပ်ပျော်ခဲ့တာကြာပါပြီငါအဲ့လိုပဲနေပြစီရုံးနဲ့နံပါကွာချတယ်လေစူးစမ်းနေတော့တောအုံမိုင်းမိုင်းတွေကထွက်လာတဲ့သစီတကောင်လိုနေဟန်ရေးမပြနဲ့လေနင်းနဲ့အတူငါအိပ်ပြစီအောင်ငါတို့နှစ်ယောက်ကလီထန်ကုန်းတွေကဟီကလစ်နဲ့ကက်သရင်းအန်ရှော်မှမဟုတ်တာနေအိမ်မက်ထဲကိုတရေတကောင်လိုလက်မီအင်းဆိုပြီးငါလာခဲ့ဘူးလို့လားငါတို့ကမသိတဲ့စောင်းအိမ်မက်ကြောက်ရဲ့အဖြတ်ကောင်အချစ်ဆိုတဲ့အရာနေမလာနဲ့တော့ငါပေမန်းနေငါလီ
နဲ့လင်းတိုင်းမျက်နှာသိရင်တောက်တော်ကြီးပဲကက်လူချင်တာကော်ဖီကွက်ကိုင်းပြီးကွန်ပျူတာရှေ့မထိုင်ချင်ပါဘူးနှင်ထုတ်ပြရစီဘဝများစွာတန်တရားမှာငါမသိချင်ဆုံးအရာငါမထိတွေ့ချင်ဆုံးအရာနင်မှာငါကိုယ်တိုင်မှာတက္ကသိုလ်ဖုံးနိုင်ကပြောတယ်လောကရန်ထံမုံတိုင်းတွေနဲ့တောကမြူမှုံမိုင်းနေတဲ့ဘဝကိုဒီပုံခိုင်းခြင်းရဲ့ဆိုလားအစဆုံးတော့မရတော့ဘူးငါအသက်ကြီးပြီစံဖြူသွားကြွေပြီစံဖြူတာအရေးမပါပေမဲ့သွားကြွေတာဝေဒနာပဲအဲ့ဓာတွေထားခဲ့ရမယ်နေ့ဘယ်ချိန်ဘယ်နေရာလဲငါတွေးနေချစ်နေကြံနေတော့အချစ်ဆိုတဲ့အရာနေမလာပါနဲ့လားမလာနဲ့တော့လေနင်ကလာခြင်းကောင်းတဲ့အရာမဟုတ်ငါကသွားရတော့မယ်ပြူသမျှအနုတရဆိုတဲ့သမုဒ္ဒရာဆိုတဲ့အမားတွေနဲ့ငါ့ကိုထက်လာမရှာနဲ့တော့အချစ်ဆိုတဲ့အရာငါနှုတ်ဆက်လိုက်ပြီအဝေါ်နဲ့လည်းအတန်မပေးနဲ့နှင်းမြူကိုလည်းခိုမစည်းနဲ့လီညင်းနဲ့တော့ဖော်မလုပ်နဲ့ငါ့ကိုစာရေးအောင်ကြပြဆက်အောင်တချင်းဆိုအောင်မူသားပြောအောင်ဘာဆိုဘာမှမလုပ်ပါနဲ့တော်လောက်ပါပြီအချစ်ဆိုတဲ့အရာငါအိတ်ခမ်းမှာတန်လိုက်ခြင်းစကားပန်းစီရောင်ကလေးငါတက်ထားလိုက်ပြီနေမပြောနဲ့ချင်းတော်ဝင်မလာတော့ဘူးငါကလက်တွေ့သမားပါရှင်ငိမ့်မယ်